ต้องเอาอย่างแต่ก็ทำไมเนาะแต่สองไทยมาสี่ยูนาไทยมาเลยไทยมาเลยกูว่าโอ้แต่เรื่องจะมาอาท้าบีโอยาวว่าไม่จะต่างเลยอะไม่ใช่หรอกดิโกงไว้สุดหรอกโกงไว้สุดเดี๋ยวเลยยังไงถ้าเราเล่าเรื่องมันไปเดี๋ยวว่าไปงาเอ๋ยไปลงมาบ่เลยอ่ะเปียมันไปเตื้อดากอกเต็มประมาณต้องเสร็จมาจังดิสิดิโอเคอีมาซะประมาณต้องจนเอาว่าเลยประมาณปากกาซาบิ๊กอ่ะจะเปียวๆไปมั้ยเนาะ ကျွန်တော်ပြင်ဒီရလေးဒီရနဲ့ပြလိုက်ပါလို့ကွာကျွန်တော်ဒီ history တွေကနေပြကြည့်ပါမယ်နော်အဲ့တော့ history တွေကကြည့်ပါတယ်အတွက်ဘယ်သူလောက်ထားလဲဆိုတော့ကျွန်တော်မသိအောင်လीနော်ဟုတ်ပထမဦးဆုံး ဒါဆိုရင်ဒီပုံဆိုရင်ဒီကောင်ကကျွန်တော် cheese ခဲနဲ့တူတယ် okay cheese ခဲတူတယ်ဒါပေမဲ့ဒီပုံမှာလိုအပ်ချက်တစ်ခုရှိတာဘာလဲဆိုတော့ကျွန်တော်က cheese ခဲကဘင်းလိုက်ကြီးလို့ဖြစ်နေတာဒီမှာ cheese ခဲဘေးလိုင်းကိုပုံအောင်မဖော်ထားဘူးကျွန်တော်အကုန်စင်ပြေနော်ပြုတ်တိတ်နေအောင်ထည့်တယ်ဆိုပေမဲ့လည်းသူကလှအောင်မထည့်နော်မျက်လုံးအကုန်စင်ပြေမျက်လုံးတွေပါအကုန်စင်ပြေအကုန်အကုန်လုံးစင်ပြေဒါပေမဲ့ဘေးလိုင်းမပေါ်ဘူးတူလား မတင်ပြင်လိုက်ကြည့်လို့ဖြစ်တယ်ဗျအဲ့ဒီပုံမှာအဲ့ဒါပြောစရာရှိတယ်နော်ပြီးတော့ပါလိုက်ရေးကြည့်စလားလိုက်ဒီပုံနော်ဒီပုံမှာဆိုရင်ကျွန်တော်ပြမယ်ဒီမှာအမှန်တော့တကယ်တော့ ဒီအကောင့်ပေါက်ထဲကနေပြီးတော့ပြောရမလို့အင်ဂျီလက်ထဲကနေလက်ထွက်လာတဲ့ပုံစံလုပ်ချင်နေဆိုရင်ကျွန်တော်ကဒီအကောင့်ပေါက်ထဲကိုလေဒီကာလာအဝဒီအဝရောင်ကာလာကိုခြေပေးရမယ်အထဲကိုဝင်တဲ့ပုံစံမျိုးဖြစ်ရမယ်အခုကကြတော့ဟိုတကယ်လို့ဒီပုံရိုက်ပဲနဲ့ကျွန်တော်အဲ့ပုံကိုပဲနဲ့ကျွန်တော်ဒီပုံနာကြည့်မယ်ဆိုရင်တော့မတိရဘူးဒါဆိုရင်တော့အစဉ်ပြေရိုက်ပုံရိုက်နေကြကျွန်တော်သူ့ရဲ
ရတယ်ဘာမှမဖြစ်ဘူးစိတ်ကူးစိတ်တန်းကောင်းတို့ထဲလို့ရတယ်လို့ပြောချင်တာမဟုတ်ဒါတော့လွဲကိုလွဲတယ်။ဘာလို့ဆိုအင်ဂျီလက်တဲကနေထွက်လာတဲ့လက်ကအင်ဂျီလက်ဒီလက်ထဲမှာမရှိဘဲနဲ့အပြင်မှာရောက်နေတာ။နော်အဲ့ဒါတခုပြောစရာရှိရဲ့ပြီးတော့တကယ်လို့ကျွန်တော်ကဒီမှာ6လောက်ကိုလည်းအဲ့လိုလှုပ်ထားတယ်။လှုပ်ထားရဆိုရင်ဒီဘက်ကိုလည်းအဲ့လိုလှုပ်ဖို့လိုတယ်။ဘာကြောင့်ဆိုတော့မကြီးကြီးလိုက်။ဒီဘက်မှာအခေါင်းလှုပ်ထားတယ်။ဒီဘက်မှာကျတော့ဒီဘက်မှာကျတော့ဟိုပြောမှဆိုဒီဘက်မှာကျတော့ကျွန်တော်ကလုံးဝဟိုအကြွားမဟုတ်ဘဲနဲ့အငြိမ်လုပ်ထားတယ်အဲ့တော့နှစ်ခုကတက်တက်စီဖြစ်နေတယ်နော်အဲ့ဒါတခုပြောစရာရှိတယ်ပြီးတော့ဒီကာလာအပြာတီးတန့်ကြီးထွက်နေတယ်အကြီးခြုံကြည့်လိုက်လုံးဝအပြာကြီးကိုသွားပြီးတော့ focus သွားမြင်နေတယ်လူတွေကဘာကြောင့်ဆိုအပြာကြီးကယင့်သွားတာအမှန်တော့တကယ်လို့အပြာအဲ့ရောင်တစ်ရောင်ပဲရှိတယ်ဟိုဒီအရောင်တောက်တောက်ပဲရှိတယ်ကျွန်တော်ကဟိုကိုမတခြားကာလာမရှိဘူးဆိုရင်လေဒီအပြာကိုနုအောင်လို့နုအောင်လုံးလုံးမလုပ်ရင်မှိုင်းအောင်လုပ်လို့ရတယ်
ဘာလဲဆိုတော့အပြာကိုဒီတိုင်းမလိပ်ဖဲနဲ့အပြာနဲ့အညိုနဲ့နှိုင်းနှိုင်းရွက်ပူပြီးတော့လိပ်သွားရင်အညိုရဲ့မှိုင်းအမှိုင်းတက်ကအပြာရဲ့ကိုသူ့အတူရောဝင်သွားတယ်။အဒါကျွန်တော်တို့ရေသေးပိုင်းချိန်မှာဆိုရင်ကာလာပေါင်းဆက်တယ်လို့ပဲနော်။အဲ့ဒါပြောချင်ရှင်နော်ကျွန်တော်ဒီဟိုအသုံးပြုတဲ့ဒူးစီနဲ့အသုံးပြုထားတဲ့ပုံစံတွေကတော့ပြီးမှကျွန်တော်အသေးစိတ်တယောက်ချင်းကြီးစင်ပါနော်ဒါတော့ဒီပုံမှာဆိုရင်ပုံရဲ့ရတတော့ပေါ်လွင်တယ်ဒါပေမဲ့ကျွန်တော်လာဆိုရင်ဒီလိုအကွက်လေးချရင်ချာဒီလိုအကွက်လေးတွေမှာအပြည့်ဖြစ်ရင်ဖြစ်မဖြစ်ရင်ဘေးတွေမှာအကုန်အပြည့်လိုက်ဖြစ်မိလိမ့်မယ်ဒါကြောင့်ဆိုတော့ဒါအခုဒီလိုမြှုပ်ကြည့်လိုက်မယ်ဆိုရင်ဗျာချစ်စရာပုံစံလေးမပေါ်ပဲနဲ့ဘယ်လိုပြောမလဲအကွက်လေးကကျွန်တော်ကြာခွက်ပုံစံမျိုးနည်းနည်းလေးဟိုအာ scary ဖြစ်စရာပြောနည်းနည်းလေးဟိုကျွန်တော်ကြမ်းတဲ့ဘက်ကိုသွားတယ်ချစ်စရာပုံစံပြောမပေါ့ကတ်တုံးကတော့ကတ်တုံးကပဲဘာကတ်တုံးကလည်းတေးရဲကတ်တုံးကအဲအဲ့လိုပုံစံဖြစ်တာဗျာပြောချင်တာနော်ဘာကြောင့်ဆိုတော့အရင်ထင်းတော်လို့တကယ်လို့ဒီနေရာမှာအကွက်တော့လှုပ်ချင်တယ်ဒါပေမဲ့ထင်းအဲ့လိုမျိုးထင်းထွက်မသွားအောင်လှုပ်ချင်တယ်ဆိုရင်အရာကိုအောက်ကအဝါနဲ့အောက်ခံကာလာနဲ့လိုက်မဲ့ကာလာကိုတုံးလိုက်နီးတဲ့ကာလာ same ကာလာကိုတုံးလိုက်မယ်ဆိုရင်အဲ့လောက်ကြီးတိတာကြီးအကွက်တွေကပေါ်မနေဘူးဒီပုံမှာအကုန်လုံး line တွေလောက်တာအဆင်ပြေတယ်အဲ့နေရာတနေရာပဲအကွက်လေးကကာလာရင့်သွားတခုပဲနော်ဟိုတိမ်လုံးကပြည်စမြတ်ကိုပေါင်းထည့်တာလားမသိဘူးဒီပုံဒီပုံဆိုရင်ဒီပုံမှာလိုအပ်ချက်ကတော့အများကြီးပဲ။ဘာများလဲဆိုတော့ကျွန်တော်ဒီ neck tie လောက်ထားတာလေးကမိုက်တယ်အဆင်ပြေတယ်သူငယ်လေးလိုက်တယ်ပြီးတော့ခြေအေးလေးကတော့ခြေအေးလေးသဘောကျတယ်။နော်ခြေအေးသဘောကျတယ်ပြီးတော့သူ့လိုက်နဲ့သူ့ထည့်ထားတယ်ဒါပေမဲ့ဒီဟာလေးကအမှန်ဆိုအပြည့်ထည့်ရင်လည်းထည့်မထည့်ရင်အပြည့်မထည့်ရင်လည်းဘာမှမထည့်နဲ့အဲ့ဒါဆိုရင်အဆင်ပြေတယ်နော်။အခုကတော့နည်းနည်းထည့်ထားတာကိုကျုပ်တို့ကျတဲ့ဖြစ်နေတာပြီးတော့ဒီနေရာကလုံးဝဟိုဒီရှာအာကောင်နေရာဒီရှာနေရာထဲ့မယ်ဆိုရင်အဲ့လိုမျိုးဟိုကနှုတ်ထပ်ဆိုင်သူကလုံးဝအပြည့်ပြည့်ကျက်နေတဲ့ line ပုံစံထဲ့တာအပိုလိုက်တယ်ကျွန်တော်အပိုင်းတွေဖြည့်ဖြည့်ပြီးတော့ line ပုံစံလုံးဝပြည့်ကျက်နေအောင်ထဲ့ color ကိုလုံးဝပြည့်ကျက်နေအောင်ထဲ့အဲ့ဒါမှလိုက်မှာဒီလိုလုပ်ထားတာကြတော့ကျွန်တော်ရှာပေါ်မှာတခုခုဟိုအစားတောက်တခုခုစားနေတဲ့ပုံစံမျိုးသွားဖြစ်သွားတယ်เนาะအဆင်မပြေဘူးဟိုပြက်တီးပြက်ချော်ပုံစံပိုပေါက်သွားတယ်ကာချက်ကလေးအဲ့လိုမျိုးကအက်ကာချက်တော့ဒီဒီမှာထည့်ထားတဲ့ကျွန်တော်ဒီဟာလေးကကျတော့ဒီဟာလေးကလေသူမော့ပတ်လို့ပါလို့အဲ့လိုမျိုးကုတ်တင်သုံးထားရတယ်။အဲ့ကုတ်တင်သုံးထားလို့ကသူ့ရဲ့ဟို app ကိုတွားဖြတ်စီရပဲနော်။သူကတော့ကုတ်တင်သုံးတယ်ဆိုရင်ကသူကတော့ကောင်းစီခြင်းနဲ့ယူခြင်းနဲ့သုံးတာ။ဒါပေမဲ့လည်းကောင်းစီခြင်းနဲ့ယူခြင်းနဲ့ဆိုပေမဲ့တခြားနေရာတွေကမှိန်ပြီးတော့ဒီနေရာတခုလည်းတွားကွက်နေတော့ကျွန်တော်မိုးရွာပြီးတဲ့အချိန်မှာကြောက်တုံးနေပေါ်မှာဟိုလမ်းတလမ်းမှာရှိတဲ့ကြောက်တုံးနေပေါ်မှာရေကြီးချန်နေတယ်လို့ပဲ။တဲ့နေရာရတော့ရေ၆ပါလေဒါပေမဲ့ကြောက်တုံးလေးရပြင်ပြောင်းလေးဖြစ်နေလို့သွားဖြစ်နေပြောချင်တာပြက်တိပြက်ချော်ပုံစံပြောက်ပေါက်သွားတာဗျာနော်အပြောင်ကြောင်းမဟုတ်ဘူးနော်ပြောင်ကျင်တဲ့အကုန်ပြောင်းမှိန်ကျင်တဲ့အကုန်မှိန်အဲ့ဒါဆိုတော်သေးတယ်ဒါပေမဲ့ဒီနေရာကျတော့အဲ့လိုမျိုးအပြည့်ထည့်တာဒီနေရာမှာအမှန်ဆိုရင်အခုထည့်ထားတဲ့ကနှုတ်ကိုဒီနေရာမှာထည့်ရင်တော့အဆင်ပြေတယ်ပို့ပြီးတော့နော်အော်အဝေသင်ထုံးလားဝေသင်ထုံးငါပြောချင်တာဒီမှာလေနင်ဟိုနေ့ကလှုပ်တဲ့ line နဲ့ဒီအခုလှုပ်တဲ့ဒီမှာလှုပ်ထားတဲ့ line ကိုကြည့်ဒီ line လောက်ထားတာလေဟိုမတက်မတာနဲ့တလားဟိုမပြီးပြီးအောင်လောက်ထားတဲ့ပုံစံ line นี่เนาะအဲ့ဒါတော်တော်ကြီးကိုအစင်မပြေဘူးအဲ့ line นี่ကလေဒီငါပြောချင်တာဒီ line ကိုပြောချင်တာဟိုတနည်း sorry ကျွန်တော် color လေးပြောင်းမယ်เนาะဒီ line လုံးဝအစင်မပြေဘူးเนาะတော်တော်ကြီးကိုစိုးဝါး line นี่မဟုတ်ကြောကြပြောနေတာ line အစင်မပြေဘူးပြည်ရယ်ဆိုတာလေအောက်မှာပေါ်နေတဲ့ line ပေါ်မှာကွက်တီကြခြင်းမကြခြင်းမစိုးလို့เนาะတက်တက်ရဲရှိလားမရှိလားဟိုပဲပြောတာเนาะဒီပေါ်ဒါအိမိုဆင်မှတ်မိတယ်ကျွန်တော်ဒီအပတ်အတွက်အကောင်းဆုံးတော့အိမိုဆင်ကိုယူမှာဘာကြောင့်လဲဆိုတော့သူ့အနေဒီမှာကျွန်တော်ပြောမှဆိုရင်ဒါဟာဒီပုံမှာဟိုပြောချင်တာကဗျာအိမိုဆင်မှမသိဘူးထားโอเคဟာဒီပုံမှာဘာမှလည်းမလုပ်ထားပဲနဲ့ဘာဖြစ်လို့ဒီပုံကဟို rating အကောင်းဆုံးရသွားတာလဲဆိုရင်ကျွန်တော်ပြောချင်တာလေတစ်ခါကြာရင်ကိုကစေတနာများပြီးတော့ကိုယ့်ရဲ့လုတ်ကွက်တွေပြချင်လုံအောင်ကြီးပြီးတော့ပြလိုက်တယ်ဒါပေမဲ့အဲ့ဟာကြီးကတစ်ခါကြာရင်မလိုက်မဖက်ဘူးဖြစ်သွားတတ်တယ်ဘာမှမလုပ်ဖ ೇನೆ ရိုးရိုးရှင်းရှင်းလေးနဲ့ဟိုဘာမှမလုပ်တဲ့ဟာတကူကလည်းသူ့အနေတိုင်းလှရင်လှနေတတ်တယ်ဒါဆိုရင် तू ကလေယာကိုဒီပေါ်မှာဒီဟာကိုလုံးဝဒီဟာကိုဖြတ်ပြီးတော့လေယာတုံးထားတယ်ပြီးတော့ဒီ
ဟိုဘာလဲပါဇက်နေရာကိုဖောက်ထားတယ်เนาะပြီးတော့ဒီကောင်ရဲ့ဒီအောက်ကဘောင်းမီရဲ့လေယာနဲ့တူအောင်ဒီကောင်ကိုမြှင့်လိုက်တယ်လုံးဝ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  appreciate လုပ်ပါလေအီမိုဇင်လုံးဝတော့ပါလေเนาะဟိုပြောချင်တာကားချက်ပေါ်ကနေပြီးတော့ခုံထွက်လာမဲ့အကောင်လေးတကောင်ကိုလုံးဝခံစားရတယ်เนาะတကယ်တော့ပါလေအီမိုဇင် idea လုံးဝတကယ်ဟိုအချီးကျူးပါလေเนาะပြီးတော့အေးမွန်စင်စီကနေပြီးတော့အတူယူရမှာဓာတ်ပုံရိုင်းနေနော်သူရဲ့အေးငါပြနေတော့မဖြစ်ဘူးဗျာအေးမွန်စင်စီကယူရမှာဓာတ်ပုံရိုင်းနေနော်တပ်ပုံရိုင်းကြီးကလုံးဝကိုလေတိတိတက်တက်သူ့ဟာငကိုရဲတည်တက်တယ်ဒါမဲ့သူ့ရဲ့တည်တက်မှုကိုတပ်ပုံကဟိုလုံးဝရိုက်တက်တာရိုက်တက်တယ်ပြီးတော့ကာလာအချိန်တက်တယ်အဲ့ဒီအတွက်သူ့ရဲ့တည်တက်မှုကပို့ပြီးတော့ဟိုပဏံတင်သွားစီရဲ့တလားဘလောက်အမှန်တော့သူလှုပ်ထားရဲ့တည်တက်တက်လှုပ်ထားတဲ့ပုံကိုဓာတ်ပုံရိုက်တာမလှဘူးဆိုရင်အဲ့တည်တက်မှုကလည်းပေါ်မှာမဟုတ်ဘူးတော့ကြောင့်တော့ကျွန်တော်ကဓာတ်ပုံနေဆရာတာလေဟုတ်တယ်နော်ဒါမဲ့ဓာတ်ပုံနေဆရာတာဆိုပေမဲ့လုံးဝအဆင်မပြေတဲ့ဟာကြီးတခုတော့လှသွားအောင်ပြင်လို့မရဘူးเนาะမိုက်ပါတယ်เนาะဒီမှာဒီမို့ဆိုရင်ဘာဖြစ်လဲဆိုတော့ဒီပုံမှကြတော့ကျွန်တော်တို့ကစကိုးတွေကဒီထည့်ထားတဲ့ကျွန်တော်ကနှုတ်ချိတ်လိုင်းတွေကជីနေတာကျဲနေတာပြီးတော့ညီနေတာအဲ့ဒါတခုကဟိုသူ့ပေါ်မှာပြတ်တိတ်ပြတ်တိတ်ပြူလေးတွေပေါက်နေတယ်လို့ဒါမှမဟုတ်ပဲနည်းနည်းလေးပြောမလဲတိတ်ပြီးတော့သူနဲ့မလိုက်ဘူးဗျာဟိုပြောချင်တာလုံးဝမညီမညာနဲ့ပြတ်တိတ်နေအောင်ပြတ်တိတ်နေအောင်ထဲချင်တယ်မထဲချင်ရှင်းရှင်းလင်းလင်းထားသူကအဲ့လိုပုံစံမျိုးမှလိုက်မဲ့ဟာမျိုးဒါကကျွန်တော်တူတယောက်တည်းခံစားချက်เนาะကျွန်တော်အမြင်အပေါ်အကုန်လုံးပေါ်မှုအကုန်လုံးရဲ့လှုပ်ထားရဲ့ပုံစံခြုံပြီးတော့ကြည့်လိုက်မယ်ဆိုကျွန်တော်အမြင်ဒါเนาะတကယ်လို့ကိုကကိုစီထဲမှာဒီလိုပုံစံလှနေနေဆိုလဲဒါလှနေမှာပဲ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအခုဖန်တီးတာကဟို honey crab အဲ့ဒါမှာ paper cooling ဖြစ်တယ်။အဲ့ paper cooling မှာအခုကကျွန်တော်တို့ဖန်တီးတဲ့ event က cartoon event ဖြစ်တဲ့အတွက်စိတ်ကြိုက်ဖန်တီးလို့ရတယ်။ဒါပေမဲ့လည်းကျွန်တော်အနေနဲ့ rating ပေးရမယ့်ဟိုတာဝန်ရှိလို့ဟိုအမားကိုမရမကကျွန်တော်ကရှာမှာပဲ။အဲ့တော့မတော်ဘူးမဟုတ်တော်တယ်။ဒါပေမဲ့ဘာကြောင့်လဲကျွန်တော်အမားအရန်ရှာတာလို့အမားတွေ့တာနော်။အမားဆိုတာကျွန်တော်ပြောခြင်းနဲ့ဟိုဟာကျွန်တော်မကြိုက်တဲ့အချက်လေးပါနော်တခြားလူကကြိုက်ရင်ကြိုက်မှာပေါ့နော်ဒီမှာဆိုရင်ဗျာကျွန်တော်ပြောနေတာတွားကိုအဲ့လိုမျိုးမတုံမနဲ့ကျွန်တော်ကဒီတွားကို paper cup ပုံစံလေးနဲ့အပေါ်ကနေပြီးတော့လှုပ်ထားတဲ့ဟာလေးကပို့ပြီးတော့အဆင်ပြေတယ်နော်ပို့ပြီးတော့ဒီလိုလှုပ်တာကညှက်ပြီးတော့ကတ်တာထပ်ဆိုင်ဒီဟာကပို့ပြီးတော့လှုပ်ရတယ်လက်ဝင်တယ်ဟိုကောင်ကဘာမှမဟုတ်ဘူးဒါပေမဲ့ဟိုကောင်ကပို့ပြီးတော့သူ့နဲ့လိုက်ဖက်တယ်တခါချင်းကျွန်တော်တို့ကဘာမှမလုပ်တဲ့ဟာတကူကကိုယ့်ရဲ့ app ကိုပို့လှမစေဆိုတာဒါမျိုးပြောခြင်းဒီပုံဒီပုံမှာဆိုရင်ကျွန်တော်တို့ wave maker နဲ့လောက်တာလေးဒီလားအထဲမှာအပြည့်ဖြည့်အထဲမှာအပြည့်ဖြည့်ပြီးတော့အပြင်းနေ wave maker ပတ်တာမတိတာဘူးအဲဘာမှအထဲမှာမဖြည့်ပဲနေအပြင်း wave maker ပတ်တာကျတော့ဘာ wave maker နဲ့ပတ်တာကျတော့ဘာဖြစ်လဲဆိုတော့တိတာဝါတယ်သူကတိတာဝါဆိုတော့ဘာတိတာဝါလဲဆိုတော့ဟိုကျွန်တော်တို့ဗာလေဟိုကအခု10လပိုင်းလောက်ထားပါတော့အခုဟိုပါเนาะဟိုဒီဇင်ဘာလမှာကျွန်တော်တို့တကြံပန်းကုန်းကြီးဆွထားတယ်လို့ပဲလိုပုံစံမျိုးပြောကြမလိုက်ဖတ်ဘူးဆိုတော့ပြောနေတာဗျာသူ့ရဲ့ team နဲ့ဟိုသူ့ရဲ့ team နဲ့လောက်ထားတဲ့ဟာနေရနည်းနည်းလေးလွဲသွားတာအာအမှန်တော့လေကျွန်တော်ပြောနေတာဗျာတကယ်တော့ကိုလောက်တယ်ဆိုရင်ကိုကလေလောက်ပြီးပြီဆိုရင်ဒီညမှာငါဒါထည့်မယ်လို့စိတ်ကူးပြီးတော့တခါလဲကောက်မထည့်နိုင်နဲ့ငါဒါထည့်ရင်လိုက်ပါမလားလှပါမလားဆိုတဲ့အတွေးကိုဟိုမရရအောင်တွေးဒါပေမဲ့လိုက်တယ်လှတယ်အဆင်ကောက်ထည့်မယ်အဲ့လိုလည်းမထည့်နိုင်ဘူးလိုက်တယ်လှရဲဆိုရင်ဒီထက်လိုက်မယ်လှမယ်ဟာဘာရှိသေးလဲဆိုတဲ့အတွေးကိုထပ်တွေးအဲ့ဒါခေါင်းတော့ခြောက်တယ်ဗျခေါင်းတော့ခြောက်တယ်ဆိုရင်အချင်းတော့ပါသွားတယ်တခုခုဆိုရင် creative idea ပို့ထွက်လာတယ်အဲ့ဒါလူများထက်နောက်ပိုင်းကျရင်မတွေးချင်ပါဘူးဆိုရင်မရတော့ဘူးတော်တော်အတွေးရဝင်လာတယ်အဲ့ဒါเนาะကျွန်တော်အဲ့ဒါကျွန်တော်လက်တွေ့ကျွန်တော်ကိုယ်တွေ့ကျွန်တော်ကအမြဲအလိုတွေ့နေကြဒါပေမဲ့ကျွန်တော်အဲ့လိုတွေ့လို့လည်းလုံးဝ creation အမှတ်ကြီးထွက်လာလို့ပြောချင်တာမဟုတ်ဘူးเนาะကျွန်တော်အဲ့လိုတွေ့လို့အခုဆိုအချင်းပါနေပြီဆိုတော့ပြောချင်တာเนาะ okay ဒါပထမပတ်အတွက် even ဟာ rating နေပါเนาะThank you.
ကျွန်တော်ပထမပတ်သက်ပါပါလေပါပြောင်းပြန်တယ ကျွန်တော်ဒါပထမအပတ်အတွက်ကျွန်တော်လုပ်ထားတဲ့အားလေးပါเนาะโอเคဒါဆိုကျွန်တော်ဒုတိယအခုပြီးခဲ့တဲ့အပတ်အတွက်သွားလိုက်အောင်ကိုကြောပါနော်အရန်ကိုစိတ်ရှည်ထားမှန်စိတ်ရှည်ထားတဲ့အရန်ကိုစဉ်းစားထားရမှန်ပေါ်နေပါလေအဲ့လိုအပြည့်ဖြေထားတဲ့ပုံတွေကလေနောက်ပိုင်းဘာလို့လုပ်ရလဲဆိုတော့ကျွန်တော်ဒီ event မှာပြောဒီ event မှာအဓိကပြောမယ်လို့တယောက်ရှိတယ်ကျွန်တော်မှတ်မိတယ်အမခင်ဆွေမိကာချက်ကိုကျွန်တော်အဓိကပြောရမှာဒီ event မှာနော်နောက်မှဆက်ပြောမယ်နော်အခုဒီမှာဆိုရင်ဒီပုံဆိုရင်လောက်တာကျွတ်တဲ့နေအောင်ထည့်ထားတော့ live ဖတ်သွားရတူလားကျွန်တော် animal event ကိုကြည့်လိုက်မကြောင် animal event ကဟိုကျွန်တော်တို့တွေ့ကြုံရတဲ့အတွေ့အကြုံတွေကပါလေဟိုလုံရင်းနဲ့ဘာဖြစ်လာလဲဆိုတော့ကျွန်တော်ကဟိုပထမစတင်စဆောက်အောင်လုံတဲ့အချိန်မှာတော့ဖြစ်ပါမလားဆိုတဲ့ခံစားချက်ဝင်နေလုံရင်းနဲ့မတူနိုင်တော့ဘူးဆိုပြီးတော့ဝင်သေးတယ်ပြီးတော့မဲ65ရာခိုင်နှုန်းလောက်မှမှဩပုံပေါ်လာတာတကယ်လို့ကျွန်တော်က60ရာခိုင်နှုန်းမှရက်လိုက်မယ်ဆိုရင်အဲ့ပုံကပေါ်လာမှာမဟုတ်ဘူးကျွန်တော်ရဲ့ဟိုခွေးကြီးလို့ပေါ့နော်ကျွန်တော်လောက်ထားတဲ့ခွေးပုံလို့ပေါ့ဒီပုံကတော့ကျွန်တော်ကြိုက်ပါတယ်နော်ကြိုက်ပါတယ်အရန်အကြိုက်ကြီးတော့မဟုတ်ဘူးဒါပေမဲ့မိုက်တယ်နော်တော်တော်ရုပ်ကျူသားလာတယ်တိတယ်ဒါမှခင်စူမီမလားနော်ဒါမှခင်စူမီတင်အဓိကကျွန်တော်ပြောချင်တာဒီအလဲမထည့်ထားတဲ့ဟာကိုမပြောဘူးအလဲမထည့်ထားတဲ့ဟာသူ့ရဲ့ creative idea အဆင်ပြေတယ်ဘာမှဖြစ်ဘူးဒီဟာဒါပေမဲ့ကျွန်တော်တို့ဒီအလဲမဒီကောင်ထည့်လိုက်မယ်ဆိုရင်သူရဲ့ bit hero step ရဲ့ theme ကပါလေဆိုတော့ကျွန်တော်ကဟိုအဖြူတို့မိခိုးတို့ပုံစံအခုကျွန်တော်တို့ကအလဲမှာဒါထဲတယ်တော့အဖြူရောင်အောင်မှလုံးဝဆက်စုပ်အဖြူအောင်အဲ့ဒါအောင်မှဘေးကအနက်ပတ်လိုက်တဲ့အတွက်ဘာဖြစ်သွားလဲမသိရင်ကျွန်တော်တို့ကဟိုရေဘာလဲဆက်ပြာမှုတ်ဒီဘေးမှာကာထားတဲ့ဟိုဇလိုင်းတစ်ခုထဲမှာဆက်ပြာမှုတ်တွေဖြူထားလို့မဖြစ်သွားဘူးလားပြောချင်တာကတကယ်လို့ဒီမှာကျွန်တော်တို့အနေနဲ့အဖြူအောင်အဲ့လိုမျိုးလေးအပြည့်ထည့်မယ်ဆိုရင်ဒီအနက်ကိုဖုံးအောင်အနက်ကျွန်တော်တို့ထားပါတော့ဗျာရေစလားကြီးထဲမှာစက်ပြောင်မှုတွေဖြုံးမယ်ဆိုရင်အဲ့စက်ပြောင်မှုကိုဇလားရဲ့အတွင်းထဲမှာမဖြုံးဘဲနဲ့ဇလားရဲ့အပေါ်ကိုမောက်လာအောင်လို့ဖြုံးရတယ်နော်အခုကကြတော့ဘာဖြစ်လဲဆိုတော့ဒီဟာမျိုးကကြတော့အပေါ်ကိုခုံခုံလေးဖြင့်ဖြစ်မဖြစ်အပေါ်ကိုမောက်မောက်လေးဖြစ်နေမှလှမဲ့ပုံစံမျိုးဒီလိုမျိုးတခြားဆပ်ပိုင်းကိုထည့်တာဟိုဒီလိုမျိုးစပိုင်းထိမှဆိုရင်အဲ့လိုလေးဖြစ်မှလာမယ်တကယ်လို့ကွင်းလင်းဆိုရင်တော့အထဲကိုခြံဝင်ပြီးစေဘာမှဖြစ်ဘူးเนาะပြောနောက်တစ်ခုပြောချင်တာကကျွန်တော်လက်သေးကွာကိုလုံနေနဲ့ဒီလက်သေးထည့်ထားရဲ့ဟာရဲ့အားနဲ့ချက်ကဘာလဲဆိုတော့ကွာကိုလုံနေနဲ့ကားချက်ကိုပြန်မကြည့်ရလားဒီကားချက်ပြီးသွားအောင်တော့သူလောက်လိုက်တယ်အစအဆုံးပြီးဝင်လုပ်တဲ့အလဲမှာကားချက်ကိုထောင်ပြီးတော့နည်းနည်းလှမ်းတဲ့နေရာနေသွားအဲ့လိုမျိုးလက်တကွာသားနေအော်ငါကားချက်တွေဘယ်လိုဖြစ်သွားလဲဆိုပြီးတော့လက်တကွာသားဆန့်ဆန့်ပြီးတော့ကြည့်ရကြည့်မထားဘူးဆိုရဲအချက်ကိုပေါ်လွင်စေတာဒီလက်ပဲဘာကြောင့်လဲဆိုတော့ကျွန်တော်ပြမယ်အရောင်ကအရန်กว่าနေတာဒီကကြတော့ creamy ဘက်သွားတဲ့ကလာဒီကောင်ကလုံးဝအဖြူဆွဆွကိုသွားတဲ့ကလာအဲ့ဒါအုံမှာအဲ့လိုကွာနေတဲ့ခြေအုံမှာအလဲမှာအနက်တွေသွားထည့်တော့လက်သေးကကျွန်တော်ကဟိုဘယ်လိုပြောလဲဟုတ်ပါလိကျွန်တော်ဟိုတိုင်ဟိုကောင်ဟိုကောင်လေးဘယ်လိုလဲတော်ထဲမှာတော်တကယ်တော်ပြိုင်းဒိဆိုင်လူဝင်လာဘူးအဲ့လိုမျိုးအကောင်ကြီးရဲ့လက်သေးပုံစံသွားပေါ့ဗျာပြောချင်တာဗျာကြောက်စရာဤပုံစံဖြစ်သွားတာဗျာလက်သေးကအမှန်တမ်းဆိုရင်ကိုကလုံနေနေဩငါတို့ကအဆင်ပြေလားအဲလှုပ်လိုက်
อ๋อโอ้ยอันนี้แหละជីလိုက်ငါတို့အဆင်ပြေတာជីလိုက်အဲ့လိုမျိုးလားဆိုရင်လေအမခင်ဆွေးမိလို့ experience မျိုးเนี่ยဒီလက်သေးကိုအဆင်မပြေဘူးဆိုတာသူမြင်ကိုမြင်တယ်မမြင်ပဲမနေဘူးဒါပေမဲ့ experience ကမြင်နေဆိုရင်မဲ့လေဟိုလောက်တဲ့အချိန်မှာအဲ့လိုမျိုးလေဟိုကို app ကိုကိုပြန်ပြီးတော့ပြီးဖို့တော့တော့စိတ်ရှိတယ်ဒါပေမဲ့ဒီ app ကဟိုလိုက်ဖက်ရလာဆိုတဲ့ဟာမျိုးတော့ပြန်ပြီးတော့ကိုယ့်ကိုပြန်မတုံးတက်တဲ့အတွက်အဲ့လိုမျိုးဖြစ်သွားလို့ကျွန်တော်ကတော့ဟို rating ပေးခြင်းတယ်ကျွန်တော်ကတုံးတက်ပေးခြင်းတယ်နော်အားလေးတကူယူဆိုင်ပြပါဟိုနောက်ပိုင်းဘာပဲလုပ်လို့ကျွန်တော်လဲ live လွင်နေအမားတို့မြင်ပါလဲ live လွင်နေကျွန်တော်လုံနေနေဟိုထောင်ကြည့်လိုက်ကျွန်တော်မတက်ရပြီးတော့ကြည့်လိုက်အမြဲကြည့်တယ်ဘာကြောင့်ဆိုကျွန်တော်ကအမြဲလုံနေလူဖြစ်တဲ့အတွက်အနီးကက်ပဲလုပ်တာအနီးကက်ပဲလုပ်တာလေကာချတစ်ခုလုံးကိုခြုံကြည့်လိုက်ရင်ကွာတယ်ကျွန်တော်တို့မျက်လုံးကလုတ်တာထားပါတော့ကျွန်တော် ABC လုပ်မယ်ဆိုရင် A ကိုလုံနေချိန်မှာကျွန်တော်က C B C D ကိုမမြင်ဘူး A ကိုပဲမြင်တာအဝေးကကြည့်မှ ABC D ကိုမြင်တာကျွန်တော်ကအဲ့လိုမျိုး ABC D live ဖတ်နေဖို့ကအဝေးကနေတော့ကြည့်ရတယ်အဲ့လိုမျိုးပြောချင်တာနော်နားလည်မှာပါနော်ကျွန်တော်ကနားမလဲဘူးနားမလဲဘူးဆိုတော့ကျွန်တော်ကနားမလဲဖို့စိုးရိမ်မှာစိုးရိမ်လို့ကျွန်တော်နည်းနည်းပြောတာထပ်ထပ်သွားတဲ့စကားလုံးတွေကဝေဒနောဟိုအိုင်ဒီယာလေးကိုကျွန်တော်အလုံးဝလုံးဝဟိုပြောအပရှိလုပ်ပါတယ်နော်ဟိုဟောတော့ဘယ်လိုပြောမလဲဒါဒီလက်လေးကမြောက်နေတဲ့အတွက်ဒီကောင်လေးကိုကင်ထားတဲ့ပုံစံလေးကိုထည့်လို့ထည့်ရင်လိုက်တယ်ဆိုတော့သူဟိုဖြစ်တယ်ပထမလှုပ်ထားတဲ့ဒီကောင်လေးနဲ့ဒီခုထုတ်ထားတဲ့ဒီကောင်လေး line ကိုကြည့်လုံးဝမတူပြောချင်တာပထမထုတ်ထားတဲ့ကောင်ကမပီးပီးပီးရောဒါမှမဟုတ်သူဟိုအချိန်မရတဲ့ကြားထဲနေလို့အသေးအံထုတ်ထားတဲ့ပုံစံမျိုး line อ่ะအခုဒီကောင်ကတော့ AC တနေရာမှာထိုင်ပြီးထုတ်ထားတဲ့ line ပုံစံမျိုးနော်အဲ့ဆိုတိတိုင်ပြကော်လဲတတ်တတ်ရဲရှိတယ်လုံးဝဟောဖြစ်နေတယ်ဟိုဖြောင်းဖြောင်းလေးနဲ့သွားနေတာနော်အဲ့လိုမျိုးပြီးမှုလားဒါကြတော့ကျွန်တော်ဗျာဟိုဘေးဟီရိုးစ်ရဲ့တင်းကအဖြူနဲ့အနီဗျာအဖြူနဲ့အနီဖြစ်တဲ့အတွက်ကျွန်တော်စိတ်ခံစားမှုအရာဆိုရင်တော့လေဒီအကောင်ဒီကျွန်တော်ကိုက်တာတစ်ခုကအဖြူနဲ့အနီကကျွန်တော်ကတ်တုံးဆရာဒီကောင်ကိုဆွဲတဲ့ artist ကအဖြူနဲ့အနီကိုတုံးပေးလိုက်ပြီကျွန်တော်အနေနဲ့ပြောင်းမယ်တခြားကိုကျွန်တော်တို့ creation ထပ်လုပ်မယ်ဆိုရင်လေကျွန်တော်ကအဖြူနဲ့အနီပါတဲ့တင်းကိုပို့ပြီးတော့ယူတင်တယ်ကာလာဒီလို color changes ဒီအကုန်လုံးလုံးလိုက်ချင်းအားဖြင့်ဘာဖြစ်သွားလဲဆိုတော့ကျွန်တော်ကဒီဟာက big hero စကလုံးပုံကလုံးပုံမှန်ဖြစ်သွားတယ် big hero ဆိုတော့ big hero စပဲဒါပေမဲ့မူရင်းရတပြတ်သွားတယ်ကလုံးပုံမှန်ဖြစ်သွားတယ်အဲ့ဒီတကူကျွန်တော်သတိထားဖို့ပြောချင်တယ်เนาะဒါကတော့တခြားလူတွေကမပြောတတ်ဘူးဒါပေမဲ့တော်တော်များများတော့အဲ့လိုဟိုရှိမှာပါဒါပေမဲ့ကျွန်တော်စိတ်ခံစားချက်ကတော့အဲ့လိုမျိုးပဲเนาะကျန်တာတော့အဆင်ပြေတယ်เนาะဒါပေမဲ့ဒီ color လေးတကူကိုကျွန်တော်ပြောချင်တာဒီမှာပေရိုစက်မှာကျွန်တော်တခြားကလာရှိလားမရှိလားမပြောတကျွန်တော်လေးလာမိတဲ့တော့ပေရိုစက်ကအနေနဲ့အဖြူနဲ့ပဲကျွန်တော်တွေ့ဘူးလားများတယ်ပြီးတော့အဲ့ဒီအနေနဲ့အဖြူနဲ့ကိုပဲလူတော်တော်များများရင်းနှီးနေကြတာများတယ်တကယ်လို့ဇက်ဝင်ကန်တခန်းလောက်ဗျာထားပါတော့ကျွန်တော်စပိုက်ဒါဟိုပါလေဟိုဒမတ်စ်လေဟိုမျက်နှာဖုံးတဲ့ကောင်သူ့အနေနဲ့အစိမ်းရောင်ကနေပြီးတော့အနက်ရောင်ပြောင်းနေပြောင်းသွားနေတယ်ဒါပေမဲ့အနက်ရောင်ကတခန်းတလီမှာပြောင်းသွားနေတာဒါပေမဲ့သူ့ရဲ့ treatment ကအစိမ်းရောင်ကြီးပဲဒီလိုပဲ big hero စီရဲ့ treatment ကအနေနဲ့အဖြူနဲ့ပဲအစိမ်းရောင်ကတခန်းတလီပိုင်ပါကောင်းပါနိုင်တယ်ဒါပေမဲ့ကျွန်တော်တို့ကအဓိက focus ထားမှာအဓိက OTP ဖန်တီးရမှာအနေနဲ့အဖြူပဲနော်အဲ့တော့ကျန်တာအကုန်စီမယ်ကားလိုက်တခုပဲပြီးတော့ဒီအောက်မှာကျွန်တော်6လောက်ကိုဒီလိုလောက်တာလေဟိုဘာလို့ကျွန်တော်ပစိုးပုံစံမျိုးပြီးတော့ဟိုကထိန်တို့ဘာလို့မှလေလူဝင်ပြီးတော့လိုက်ကြတဲ့အယုတ်ကြီးပုံစံနဲ့အောက်ပိုင်းကသွားမတူဘူးလားเนาะအဓိက6လောက်ကိုကျွန်တော်ဒီအောက်မှာဒီလိုပုံလုပ်မှဆိုရင်လက်ကိုလည်းအဲ့ရနဲ့လိုက်တဲ့ပုံစံမျိုးဖန်တီးခဲ့ရမယ်အခုကကြည့်လိုက်ကျွန်တော်ဒီကောင်ကတက်တက်ဒီကောင်ကတက်တက်ဖြစ်သွားတယ်ဖြစ်သွားပြီဘာကြောင့်ဆိုတော့ထည့်ထားတဲ့ပုံစံမတူလို့အဲ့ဒါကိုကကိုလုံနေတဲ့လူတယောက်ကတော့အဝေးကထောင်ကြည့်မှမြင်နိုင်မယ်ကိုကကိုအဝေးကထောင်မကြည့်ဘဲနဲ့ကိုကကိုပြီးမပြီးပြအောင်ဒီအရည်ပဲငုံပြီးတော့လုံနေမှာဆိုတော့မြင်မှာမဟုတ်ဘူးကျွန်တော်ခုနကပြောလိုပဲအပေါ်ပိုင်းလုံနေတဲ့အချိန်မှာမျက်လုံး space အရာအောက်ပိုင်းမှာမြင်နေဆိုပေမဲ့ကျွန်တော် focus ကအပေါ်ပိုင်းအဲ့တော့အောက်ပိုင်းကိုသတိမထားမိဘူးအောက်ပိုင်းလုံနေတဲ့အချိန်ကျရင်လည်းအပေါ်ပိုင်းကလုံပြီးသွားပြီဒါပေမဲ့အပေါ်ပိုင်းနဲ့အောက်ပိုင်းနဲ့ဟိုလိုက်ရလာဆိုတာကလည်းဘေးကိုထောင်အဝေးကထောင်ကြည့်မှမြင်ရတာလုံနေတော့သိမှာမဟုတ်ဘူးသတိထားမိတော့သိရင်သိမယ်နော်အဲ့ဒါလေးကိုအကျင့်လုံပြီးတော့မွေးမိပြီပါလို့နော်ဒီဟာလေးရတော့လေဒီဟာလေးရတော့ဒါလားအဆင်ပြေရတယ်လားဒါနောက်ဆုံးပို့ထားရတယ်နော်ဒါလေးကဘယ်လိုလုပ်ထားရမလဲဟိုကလေးဟိုပုနာဒါပြောမှဆိုရင်ဒါကပ
ထမအောင်ဆုံးကျွန်တော် rating ပေးခဲ့တဲ့ဒီဒီဟာနဲ့တွားပြီးတော့နှီးဆက်တယ်เนาะဒါပေမဲ့နှီးဆက်တယ်ဆိုရင်မှန်လဲကျွန်တော်တို့ဟို like ဖတ်မှုကဘာနဲ့ like ဖတ်တယ်ဆိုတော့ဒီကောင်နဲ့ like ဖတ်ဆုံးပဲเนาะကျွန်တော်ဘာသေးဆိုတော့ဘာနဲ့တူလဲစဉ်းစားကြည့် color pencil နဲ့တူတယ်เนาะ color pencil လို့ပဲအနီးကဖြဲကြည့်မယ်ဆိုရင်တော့စက်ကူတွေအများကြီးဒါပေမဲ့ away away ကြည့်မယ်ဆိုရင်သူကရုပ်လုံးလုံးဝကြွားသွားတယ်နော်အဲကျွန်တော်ဟိုနှစ်ပုံရှင်းပြမယ်အဲ့ဒါမှမြင်တာမှာအေးနေလွတ်နေလိုက်ကျိုးကျွန်တော်ရှင်းပြမယ်နော်ရှင်းပြရဆိုတာနော်ဒီကလောက်ထားတဲ့ဟိုဒီကလောက်တဲ့ဟို artist ညောင်ကိုရှင်းတာမဟုတ်ဘူးနော် live ဖတ်မှုမ live ဖတ်မှုဘေးကပို live ဖတ်တယ်ဆိုတာကိုရှင်းပြတာဘာလို့ဆိုတော့အဲ့ဒါရှင်းကြည့်မှရမယ်ဘာလို့ဆိုကျွန်တော်လည်းသိမှရမယ်အဲ့ဒါလေလိုအပ်တယ်ဒါနော် event ရဲ့ကောင်းကျိုးပဲတဲ့ဒီကကျွန်တော်တို့လုတ်ကျွန်တော်တို့လုတ်ဆရာမတို့ပဲဟိုလူများလုတ်ထားတဲ့ပုံကိုကြည့်ပြီးတော့အော်ဒါဆိုရင်တော့ဒီဟာပို့လိုက်တယ်ဆိုတာသိရဘလောက်ခံကောင်းလဲကျွန်တော်နည်းနည်းတော့လုတ်ဆရာမလို့နော်နည်းနည်းတော့ဒါစားထားပါတော့ဒါဒီပုံလုတ်ထားပြီးရဲ့လူတယောက်ကဒီပုံနဲ့စာရင်ဒီပုံကပို့လိုက်မလားထင်ပြီးတော့ဒီပုံထပ်လုတ်ဆရာမလို့တော့ကျွန်တော်တို့ဒါနှစ်ယောက်နှစ်ဦးရှင်နိုင်ရင်ဘယ်ပုံပို့လိုက်တယ်ဆိုတာသိပါ ಯಿ ဟုတ်တယ်နော်အဲ့တော့ဒါ event account ကျိုးပဲဒီဟာဝေးရကြည့်လိုက်ဒီဟာကပို့ပြီးတော့ကျွန်တော်တို့အသက်ပို့ဝင်နေပိစယ်ပို့စိတ်လိုခံစားဒီကောင်ကျွန်တော်တို့ကဘန်းတူပါတော့လူဝင်အမွေးပုံစံနဲ့တူပါတယ်အဝေးရကြည့်တော့နော်စပယ်စီလေးတွေကလူဝင်အမွေးနဲ့ပုံပြီးတော့ပို့တူပါတယ်ပြီးတော့မျက်လုံးပုံဖော်ထားတဲ့ကြည့်ကြည့်တာနော်ကျွန်တော်ပြောချင်တာကတော့အဲ့လိုရှင်ပြောရဆိုတာနော်ဟိုရှင်ပြောမှာပဲရမှာပေါ့ဆိုတော့ဟိုအကုန်လုံးကျွန်တော်အပါဝင်ကျွန်တော်ကိုယ်တိုင်ကအစာတိုးတက်ခြင်းလို့ကျွန်တော်ဆိုလဲအခုဒါရှင်ပြောပြနေတာကျွန်တော်စိတ်ကျွန်တော်အခု live မလုပ်ဘဲနဲ့ကျွန်တော်ဒီတိုင်းကကိုယ့်အကူကြည့်မယ်ဆိုလဲကျွန်တော်စိတ်ထဲမှာအဲ့လိုပြောနေမှာ။အော်ဒါကဒီလိုလုပ်ထားတာပဲ။ပြောချင်တာသူ့စီဒါကျွန်တော်စိတ်သဘောရဆိုရင်ဒီကောင်ကပို့ပြီးတော့မိုက်တယ်။ဒါပေမဲ့ဒီကောင်ပို့မိုက်တယ်ဆိုပေမဲ့လည်းကျွန်တော်ကသူ့စီကဘာပညာရလဲဆိုတော့အော်ဒီကောင်လေးကတခြားငါတကယ်လို့လူဝင်လုပ်ခဲ့မယ်ဆိုရင်ဒီကောင်လေးထည့်လို့ရတယ်။ဒီဟာနဲ့ဒီ page user နဲ့မလိုက်ဖတ်တာဘာလို့မလိုက်ဖတ်တာလဲ။ဘာကြောင့်မလိုက်ဖတ်တာလဲဆိုတော့ကိုသိရတယ်တကယ်လို့ကျွန်တော်တို့ဒီပုံမှာသူ့ရဲ့ဒီ byte အလုံးကိုပေါ်ဖို့အတွက်ဒီ line တစ် line ထည့်လိုက်ရင်အဲ့လောက်ကြီးဟိုဟာဘယ်လိုလဲအဲ့လောက်ကြီးပြန်မဖြတ်သွားဘူးဒီဘာကဒီဟာပို့ပြီးတော့ 3D ပုံစံသွားတယ်ဘာကြောင့်ဆိုတော့သူ့ရဲ့ shape ပုံစံပါသွားလို့ line နော်နားလည်းမထင်ပါနော်အများကြီးပြောရင်လည်းဟိုဟာဖြတ်သွားလိမ့်မယ်ကိုယ့်ကိုအတွေးကြီးဖြန့်ချကြည့်ပါလိမ့်နော် okay ဒါဆိုရင်ကျွန်တော်တို့ဒါအခုနှစ်ပတ်မြောက်ပါ၃ပတ်မြောက်ကတော့၃ပတ်မြောက်ဟိုလောရမယ်အကောင်ကတော့ဒီကောင်ပါโอเคနော်ပြီးတော့ကျွန်တော်အခုပြောပြခြင်းနဲ့အဓိကအပိုင်းလာပါပြီကျွန်တော်လုပ်တာကာတွန်းကာတွန်းဆိုတဲ့အမျိုးကကျွန်တော်အနေနဲ့အကောင်အကြီးလုံမလားတိတိလေးလုံမလားအချုံအခြေလုံလို့ရတယ်အပင်ထက်ကြီးသွားမလားအပင်တပင်တပင်တပင်ထက်သေးမလားလုပ်လို့ရတယ်တကယ်လို့ကတော့မဟုတ်ပဲနဲ့ကျွန်တော်လူပုံစံလူတူဒါမှမဟုတ်တိရစ္ဆာန်တကောင်ကောင်လုံးမယ်ဆိုရင် ethics ဆန်အပင်ထက်လုံးဝကြည့်လို့မရအောင်ဟုတ်တယ်နော်ဒါသူ့ရဲ့ဟိုပုံဟိုဟာ reality တကယ်အစစ်မှန်မြင်နေကြပုံစံတိုင်းအားကြောင့်မလို့ကျွန်တော်ပြောချင်တာဒါဆိုရင်သူ့ရဲ့ big hero ဆီရဲ့ color theme ကအနီနဲ့အဖြူအဲ့တော့ကျွန်တော်ဒီပုံမှာဆိုရင်ပထမတော့ကျွန်တော်ဒီလိုပဲလုပ်ထားတာ
เนาะตาปูทองกันน่ะมาสิเดหว่าดิปอนแล้วจนย้ายถ่ายได้ปုံเนี่ยဖြတ်อยู่แล้วอ่ะအဲ့ဒီပို့ထောင်ကဏ္ဍမှာရှိရပါဘူးကွန်တနာတွေဒီကွန်တနာရဲ့ဒီကွန်တနာရဲ့အရှိမထားလိုက်မယ်ဆိုရင်တော့ तू ကဘယ်ကိုသွားနေလဲဆိုတော့ကွန်တနာတွေကိုကြော်ပြီးတော့ပို့ထောင်ကဏ္ဍပြောချင်တာဗျာကဏ္ဍပြီးမှကွန်တနာလာမှာဒါကနေရလူတွေဆိုမသိမှကြောက်လို့ဟိုကွန်တနာဝင်းရတက်ကွန်တနာဝင်းတဲ့ကဏ္ဍနဲ့ကိုချားတာဒီမအုပ်နေရချားထားတယ်အဲ့တော့တကယ်လို့ကျွန်တော်ကကွန်တနာရဲ့အရှိမထဲမယ်ဆိုရင်ဒီခုံကြီးကဟိုကွန်တနာရဲ့ဒီဘက်ကိုရောက်ပါမယ်ကျွန်တော်ကအားကြောင့်မလို့ဒီကောင်ကိုကုဒနာတွေကိုခွာကြော်လာမဲ့ပုံစံမျိုးကျွန်တော်ကလိုချင်တာအဲ့တော့ကျွန်တော်ဒီကောင်ကိုဒီလိုထည့်လိုက်တယ်အဲ့တော့ပြောချင်တာကုဒနာနဲ့ရှင်လိုက်တဲ့အတွက်ဒီကုဒနာကအရွယ်စားဘယ်လောက်ရှိလဲဆိုတာလိုင်းသိတယ်အဲ့တော့ဒီဟာနဲ့ရှင်လိုက်တဲ့ဒီကောင်ကြီးကအကြီးဆိုတော့ပို့ပြီးတော့အသက်ဝင်သွားစီတယ်အမှန်တော့ဒီကောင်အသက်ဝင်သွားစီတာကဒီကုဒနာလေးကြောင့်သူ့ရဲ့ site ကအော်ဒါကြီးကအကြီးပါလားဆိုတော့သိသွားစီတာဒီရဲ့ site ကြောင့်အဲ့ဒီရဲ့ site ကလူတွေကတိပြီးသားလေဒီကွန်တနာတစ်လုံးရဲ့ site ဘယ်လောက်ရှိလဲဆိုတာနော်တကယ်လို့ဒီနေရာမှာကျွန်တော်တို့ကကွန်တနာမှုပဲနဲ့လူတွေမရင်းနေတဲ့ပစ္စည်းအရာဝတ္ထုတခုကိုဒီမှာကောက်ထည့်မယ်ဆိုရင်ဒီကောင်ကြီးကအရန်ကြီးပါလားဆိုထင်ကြမှာထင်မှာကွန်တနာကတော့အကြီးဆိုတာလည်းသိတယ်အဲ့လိုမျိုးနော်ပြောချင်တာအဲ့ဆိုရင်ဟိုပြောနောက်ခံအကုန်ကြိုက်တယ်လို့ပြောလို့ရတယ်ကျွန်တော်ဒါကပထမဦးဆုံးကျွန်တော်ပြောင်းတဲ့ပုံစံပေါ့လေနောက်ပိုင်းနောက်ထပ်လုပ်မဲ့ဟာရလည်းအဲ့လိုမျိုးပဲကတ်တွန်ရဲ့တကယ် reality ရဲ့ပေါင်းပေါင်းွားလိုက်မယ်နော်ဒါကျွန်တော်နည်းနည်းလေး hint ပေးတာ event တစ်ခုလုံးကျွန်တော်အလိုလိုမှာနော် okay ဒါဆိုရင်ကျွန်တော်တို့အခုဒီ event လေးရ rating ပြီးတော့ပါပြီခင်ဗျာကျွန်တော် rating အသေးစိတ်ဆိုတာ rating အမှတ်လေးတော့ကျွန်တော်ပြန်ပြီးတော့ပြောပြပေးပါမယ်ကျွန်တော်ဒီ event အတွက်ဟိုဆုပေးဖို့တော့ကျွန်တော်စပြီးတော့ဟိုပတ်စံဆုနေပါပြီเนาะအဲဒါပြောထားပြီးသားပြီးတော့ဆုပေးဖို့တော့ပစ္စည်းလည်းတချို့ပစ္စည်းတချို့လည်းရပြီပြီးတော့ဒီအခုထပ်ဒီ event မှာကျွန်တော် certificate ကိုလုံးဝဟိုအကွာလေးဟို fiber glass အထူးပြားနဲ့ certificate ပုံစံမျိုးကျွန်တော်စီစဉ်ထားပြီးတယ်အဲ့ဒါကတဦးတယောက်တည်းကိုပေးမှာပါเนาะဟောတော့အဲ့တပြားကိုတပြားကိုပဲဟိုသူကအနေချင်းအဲ့လိုမရဘူးလေအဲ့လိုမျိုးမင်းကတော့ဖိတ်စာရေးပြည့်မလားပံပြားလေးလေအဲ့တော့အနည်းဆုံးအခု100အာလေကျွန်တော်ကတပြားတည်းလှုပ်တာတပြားတည်းအပ်တာဖြစ်တဲ့အတွက်ပို့ပြီးတော့ကုန်တယ်ဗျာအခု100အပ်တယ်ဆိုရင်တော့မှဒါတစ်ခုကိုအနည်းဆုံး9000 8000ကျတာတပြားလေးဆိုတာစဉ်းစားကြည့်နော်အဲ့တော့မရှိရှိပဲကြားရတာလုပ်ပေးထားပါတယ်ဘာကြောင့်လဲစူးစမ်းခြင်းစေးရှိအောင်လို့ပါပြိုင်ပါပြိုင်ပါတယောက်နဲ့တယောက်ပြိုင်ပါသူ့စီရပညာကိုယူပါကိုယ့်စီရပညာသူယူပါတယောက်နဲ့တယောက်ပြိုင်တာ event တွေမှာပြိုင်ပါ event တွေမှာပြိုင်တယ်များဟာ event တွေမှာပဲထားခဲ့ပါအပြင်မှာယူမလာပါနဲ့ကျွန်တော်လည်းအဲ့လိုပါပဲနော်โอเคครับเนาะอารมณ์เมจิตุติมาเนี่ยจุษาไปแล้วด้วยโหจนเราเนาะจนตีๆเราตะตะเราเนี่ยเรตติ้งไปเกเรไอ้ปอมมาเนาะจินะแมะอธิมาเลยเนาะอะคือจนเราจ่าตัวมาเจอดีไลฟ์เพลย์โกอีเวนไลฟ์เพลย์ตะตะอันนี้เนี่ยท้าไล่มั้ยแชร์ไล่มั้ยขณะนี้เราจะเทรชเอาเพจเนี่ยมาเปลี่ยนตัวจ๋ามั้ยเนาะบ๊ายบาย